ဆက်လက်ပြီးတော့ပြည်သက်တွေကိုဒါနောက်ဆုံးအောက်စားသတင်းအကြောင်းတစ်ပုဒ်ကိုဆက်လက်တင်ဆက်ပေးချင်ပါတယ်ခင်ဗျာ။ဒါကတော့ Everton နဲ့စာချုပ်သစ်ချုပ်ဆိုအငင်းဆိုခဲ့တဲ့လူကာကူဆွဲသတင်းအကြောင်းဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။ Everton သင်းရဲ့ညော်ဒီတိုက်စစ်ပိုင်းမှာအဓိကကစားသမားတူဖြစ်ရက်တီနေတဲ့တိုက်စစ်မှုလူကာကူဟာဆိုရင်တော့လက်ရှိထွက်ပေါ်နေတဲ့သတင်းတွေအရအသင်းမှာပေါ့နော်စာချုပ်သစ်ချုပ်ဆိုဖို့အတွက်သူ့ကိုကမ်းလှမ်းခဲ့ပေမဲ့လည်းသူ့အနေနဲ့ငင်းဆိုခဲ့တယ်ဆိုပြီးတော့ကြောသိရပါတယ်။ Everton သင်းကို2014ခုနှစ်မှာ Chelsea သင်းကပြောင်းရွှေ့ခဲ့တဲ့တိုက်စစ်မှုလူကာကူဟာဆိုရင်ပေါ့နော်သူစပြီးတော့ပြောင်းရွှေ့လာခဲ့တဲ့အချိန်ကနေပြီးတော့လက်ရှိအချိန်ထိအဓိကပွဲထွက်ကစားသမားအဖြစ်ပါဝင်ခွင့်ရရှိခဲ့ပါတယ်။လူကာကူဟာဆိုရင်တော့ကျွန်တော် 2014-2015 ဘောလုံးရာသီပြိုင်ပွဲစုံ48ပွဲမှာအသွင်းဂိုး20 2015-2016 ဘောလုံးရာသီပြိုင်ပွဲစုံ46ပွဲမှာ25ဂိုးသွင်းယူခဲ့ပါတယ်။လူကာကူအနေနဲ့လက်ရှိအချိန်မှာပရီးမီးယားလိပွဲစဉ်28ပွဲအပြီးသွင်းဂိုး19ဂိုးထိသွင်းယူထားသလိုပရီးမီးယားလိသွင်းဂိုးအများဆုံးကစားသမားဆင်းမှာဆိုရင်လည်းထိတ်ဆုံးနေရမှာသူအနေနဲ့ရက်တည်နေပါတယ်။အခုနှစ်ရာသီမှာပုံမချေစွမ်းပြကစားနေတဲ့လူကာကူကို Everton အသင်းကတပတ်လောက်ခပေါင်း 3,000 ထိပေးပြီးတော့စာချုပ်သစ်ချုပ်ဆိုဖို့အတွက်ပြင်ဆင်နေပေမဲ့လူကာကူကတော့စာချုပ်သစ်မှာလက်မှတ်ရေးထိုးဖို့အတွက်ကိုငြင်းဆန်ခဲ့တာဖြစ်ပါတယ်။လူကာကူကအနာဂတ်မှာ Champions League ပြိုင်ပွဲကစားပြီးတော့စူဖလာတွေရယူတို့တဲ့သူ့ရဲ့ဆန္ဒအရ Everton အသင်းကိုစွန့်ခွာပြီးတော့ Champions League ဝင်ခွင့်ရတဲ့အသင်းကိုပြောင်းရွှေ့လိုနေတဲ့အတွက်ကြောင့်ဒါစာချုပ်သစ်ချုပ်ဆိုဖို့အတွက်ကိုငင်းဆန်ခဲ့ရလို့သတင်းတွေထွက်ပေါ်လာခဲ့တာဖြစ်ပါတယ်။လက်ရှိချိန်မှာဒီ Everton အသင်းမှာပေါ့နော်ဒီအနာဂတ်လှုပ်ခတ်နေတဲ့တိုက်စစ်မှုလူကာကူကိုအသင်းဟောင်း Chelsea Man U အသင်းတို့ကမြင်မာတဲ့လာဆောင်ဝေးပေးပြီးတော့ပေါ့နော်အရခေါ်ယူဖို့အတွက်စီစဉ်နေဆိုပြီးတော့လည်းကြောသိရပါတယ်။ဒီသတင်းကတော့ Everton နဲ့စာချုပ်သစ်ချုပ်ဆိုဖို့အတွက်ငင်းဆိုခဲ့တဲ့လူကာကူဆွဲသတင်းကြောင့်ဒီနေ့ရဲ့နောက်ဆုံးနိုင်ငံတကာအောက်စားသတင်းအကြောင်းတစ်ပုဒ်နဲ့တင်ဆက်ပေးခဲ့တာဖြစ်ပါခင်ဗျ။